Okay. ကျွန်တော်တို့ဘုရားကျေးဇူးပြုခြင်းထဲမှာဒီနေ့ပွဲ6ခုမြောက်သောပွဲကိုကျွန်တော်ရောက်ရှိလာပြီဖြစ်ပါတယ်ကျွန်တော်တို့အခုကတော့ဒီပွဲခုနှစ်ပွဲနဲ့အလုံးမရှုပ်ပဲနဲ့တခြားပွဲတွေနဲ့အလုံးရှုပ်တဲ့ကာလလည်းဖြစ်တယ်လေနော်ဆိုတော့ဒီညမှာကျွန်တော်စတ်သောမြေပွဲကဘာပွဲလဲဆိုတော့မြန်မာလူမှာတော့เนาะအပြစ်ဖုံးအုပ်တော်ပွဲလို့မြန်မာလူမှာတော့ဒီလိုနာမည်ပေးတယ်။ဘာပွဲလဲ?အပြစ်ဖုံးအုပ်တော်ပွဲ။ကောင်းပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဒီအရာကိုဘယ်မှာကျွန်တော်တို့တွေ့နိုင်မလဲဆိုလို့ရှိရင်ဝိပုယချံအခန်းကြီး23အငယ်26ကနေ32မှာတွေ့နိုင်ပါတယ်။ဝိပုယချံအခန်းကြီး23အငယ်26ကနေအငယ်32မှာကျွန်တော်တွေ့နိုင်ပါတယ်ဆိုတော့အင်းမြန်မာလူမှာတော့အပြစ်ဖုံးအုပ်တော်ပွဲလို့ပြောတယ်ဒါပေမဲ့အင်္ဂလိပ်လိုအင်္ဂလိပ်ကျမ်းကိုကြည့်တဲ့အခါတော့သူကဘယ်လိုသုံးထားလဲဆိုတော့ Day of Atonement လို့ရေးထားပါတယ်နော် Day of Atonement ဆိုတော့ Atonement ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ကျင့်နှက်ခြင်းလို့ပြောတာနော်ကျင့်နှက်ခြင်းကိုပြောချင်တာဒါဆိုရင်အပြစ်ဖုံးအုပ်တော်ပွဲကိုအင်္ဂလိပ်လိုမှာဘယ်လိုရေးထားလဲဆိုတော့ဂျင်းနဲ့ချင်းကိုခံရတဲ့နေ့ပေါ့နော်ဂျင်းနဲ့ချင်းကိုခံရတဲ့ပွဲစသဖြင့်အဓိပ္ပာယ်ကအဲ့လိုတရားယူမယ်ဆိုရင်တော့အဲ့လိုအဓိပ္ပာယ်ထွက်တယ်။ကောင်းပြီဒါဆိုလို့ရှိရင်ဒီနေ့ညမှာကျွန်တော်ဒီ Day of Atonement လို့ခေါ်တဲ့အပြစ်ဖုံးရပွဲလို့ပြောပြောဂျင်းနဲ့ချင်းပွဲလို့ပဲပြောပြောဒီပွဲအကြောင်းကိုကျွန်တော်အတူတူကစသုံးဖို့ဖြစ်တယ်ခန်းကြီး23အငယ်26မှာတပန်ထာဝရဖျားသည်မောရှိအားမိန်တော်မူသည်ကားတပန်ထာဝရဖျားသည်မောရှိအားမိန်တော်မူသည်ကားလို့ပြောတယ်နော်မောရှိအားမိန်တော်မူသည်ကားဆိုတော့မောရှိကဘာပဲလှုပ်လှုပ်ဘာပဲပြောပြောကြည့်ထားတဲ့အရေးအသားလေးကိုကျွန်တော်ကြည့်တဲ့အခါမှာဘာကိုတွေ့ရလဲဆိုတော့ဖယားပြောတဲ့အရာကိုပဲမောရှိပြန်ပြောနေတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်။နော်ဆိုတော့ဒါကိုကျွန်တော်ပြခဲ့တဲ့ပွဲမှာပြောမိလားတော့မသိဘူးပေါ့နော်ဒီနေ့မှလည်းကျွန်တော်ထပ်ပြီးပြန်ပြောခြင်းတယ်။ဆိုတော့ကျွန်တော်တို့ကဖယားမပြောတာကိုလည်းသိပြောခြင်းတယ်။ဒါကျွန်တော်သတိထားမိရပါပေါ့နော်ကျွန်တော်အားလုံးသတိထားမိအချက်ဖြစ်တယ်။ဖះမပြောတဲ့အရာကိုကျွန်တော်ကသိပြောခြင်း ਨੇ ဒါပေမဲ့မောရှိကတော့ထာဝရဖះမိန့်တော်မူဒီကမောရှိအားမိန့်တော်မူဒီကဆိုမောရှိကိုပြောပြလိုက်တယ်အဲပြောပြလိုက်တဲ့အကြောင်းအရာကိုမောရှိကဣတရီလလူမျိုးတွေကိုပြန်ပြောတယ်ဒီအရာလေးမှတင်ကျွန်တော်တို့သင်ခန်းစာယူစရာရှိတယ်အဲ့ဒါဘာလဲဆိုတော့ချစ်တဲ့ညီကိုမောင်တို့မတို့သင်ရဲ့ဝိညာဉ်ထဲကနေဖះပြောတဲ့စကားကိုအဲ့ဒီအတိုင်းလေးပဲပြန်ပြောပါအာမင်မဟုတ်ဘူးဆိုရင်လေဝင်ပြခြင်းရတာမှန်ပြီမဲ့အထဲကဝိညာဉ်ထဲကဖျားစကားပြောတာမှန်နေပြီမဲ့ကျွန်တော်ရဲ့စိတ်ခံစားချက်လေးတွေနဲ့ရောလိုက်တဲ့အခါမှာအဲ့ဒီဖျားရဲ့နှုတ်ကပတ်တော်ဟာတန်ရှင်းမဲ့အစာညင်ညူသွားတယ်တန်ရှင်းတဲ့ဖျားစကားဟာညင်ညူသွားတာဖြစ်တယ်တစည်းပါသွားတာပေါ့နော်ကျွန်တော်ရှေ့မှာလဲတစည်းမဲ့မုတ်စားတဲ့ပွဲရှိတဲ့အတွက်ဒါကြောင့်ဒါကျွန်တော်သတိထားမယ်အခုကျွန်တော်ကနှုတ်ကပတ်တော်ဝင်ခါတယ်ကျွန်တော်နှုတ်ကပတ်တော်ဝင်ခါတယ်ဒါပေမဲ့ကျွန်တော်ဒီနှုတ်ကပတ်တော်ဝင်ခါတာကိုလေကျွန်တော်စိတ်ခံစားချက်နဲ့ထည့်ပြီးတော့ကျွန်တော်ပြောနေမယ်ဆိုလို့ရှိရင်ဒီအကြောင်းအရာကညှဉ်းညူးခြင်းကိုရောက်သွားတယ်ဒါကျွန်တော်အားလုံးသတိထားမယ်အချက်ဖြစ်တယ်ဒါကြောင့်တသက်ခံနေဆိုလို့ရှိရင်လေသတိထားမယ်အချက်တွေအများကြီးရှိတယ်ကိုဒီနေ့လူတွေအများစုတသက်ခံတာဟာကိုဘလိုဖြစ်တယ်ကိုဘလိုလုပ်တယ်ဆိုတာပဲပြောတာလေတသက်ခံတယ်ဆိုတာအမြဲတမ်းကျွန်တော်မှတ်ထားပါချစ်တဲ့ညီကိုမောင်မတွေ A B C ဆိုတာအမြဲတမ်းမှတ်ထားပါဗာလဲ A B C အော်ကျွန်တော်မူလတန်းစာလာတင်တာမဟုတ်ပါဘူးเนาะ A B C ဆိုတာက All Briefly Christ Center လို့ခေါ်တယ်เนาะလူရင်းတူရှင်းတဲ့ခရစ်တော်ရဲ့အကြောင်းကိုเนาะလူရင်းတူရှင်းလေးနဲ့
ပြောပြတဲ့အရာဖြစ်တယ်နော်ဒါကိုကျွန်တော်သတိထားဖို့ဖြစ်တယ်ကဲဆက်ပြီးတော့ဖတ်တဲ့အခါမှာ29မှာတတမလဒါဆို9လပိုင်းပြောတာဖြစ်တယ်တတမနေ့ဒီလဲ10ရက်နေ့ကိုပြောတာ10ရက်နေ့9လပိုင်းပေါ့နော်ဒါကျွန်တော်ပြောပြီးပြီဒါကကျွန်တော်တို့ဇူလိုင်လကိုပြောချင်တာမဟုတ်ဘူးဂျူးလူမျိုးတွေရဲ့လကိုပြောနေတာဖြစ်တယ်ဆိုတော့သိဖို့ဖြစ်တယ်တတမလဒတမနေ့ဒီလဲအပြစ်ဖြေရာနေ့ဓမ္မစီဝေးခြင်းကိုပြုရသောနေ့ဖြစ်ချိုးချံစွာကျင့်ရမည်သာဝရဖျားအားမိဖြင့်ပြုသောပူဇော်တက္ကာကိုဆက်ရမည်ဆိုတော့ဒီနေ့မှာဒါကဣတရီလလူမျိုးတွေကလေတမဟောင်းကာလမှာကျွန်တော်တို့ကြည့်တဲ့အခါမှာအိုးဒီနေ့ကျွန်တော်တို့အာဒန်နဲ့အီဝါကစပြီးတော့ကြဆင်းသွားတဲ့လူတွေကဖျားထံကိုပြန်ချစ်ခတ်တဲ့အခါမှာရစ်ပူဇော်ခြင်းနဲ့ပြန်ချင်းခတ်ရတယ်ဆိုတော့အဲ့လိုပဲလှုပ်လာကြတယ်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 ဒါပေမဲ့ဒီနေရာမှာဣတရီလလူမျိုးဟာနော်နိုင်ငံတနိုင်ငံကိုတူထောင်လို့ရတဲ့လူမျိုးတော်စုတွေဖြစ်သွားတဲ့အခါမှာဖျားကသူတို့လောက်ရမယ့်ရက်နဲ့သူတို့လောက်ရမယ့်အချိန်ကိုတတ်မှတ်ပေးလိုက်တာဖြစ်တယ်။နော်တတ်မှတ်လိုက်ပြီ။အရင်တော့သူတို့ဘယ်အချိန်နဲ့လောက်တယ်ဆိုတာတော့တိတိကျကျမပြောဘူး။အာအီဇက်ဘယ်အချိန်လောက်လဲ၊ယာကုပ်ဘယ်အချိန်လောက်လဲ။နော်ဒီနော်အေးဘယ်အချိန်မှာလောက်တယ်လဲ။ဆိုတော့ဒိတ်တွေကတော့အတူချင်မတူမဲ့တူသွားတာလည်းဖြစ်နိုင်တယ်နော်။ဖျားရဲ့အစီမံကိန်းထဲမှာဖြစ်နေတဲ့အတွက်ကြောင့်။ဒါကြောင့်ဒီနေရာမှာတော့သေချာတယ်တတမလဒသမနေ့ခုနှစ်လပိုင်း10ရက်နေ့ပေါ့နော်ဆိုတော့ထရီရှီပေါ့နော်ထရီရှီမှာပေါ့နော်အတန်ထွက်တော့ကျွန်တော်မှားကောင်းမှားနိုင်တယ်လေနော်ဆိုတော့အဲ့ဒီလခုနှစ်လပိုင်း10ရက်နေ့မှာဘာလုပ်ရလဲဆိုတော့အပြစ်ဖြေခြင်းအမှုကိုပြုရတယ်ဣတရီလလူမျိုးတွေကဆိုတော့အပြစ်ဖြေဖို့ရန်တော့သူတို့ကဘာလုပ်ရလဲဆိုတော့မီးရှို့ရရေပေါ့နော်မီးဖြစ်ပူဇော်တက်ကာကိုဆက်ကပ်ရပြီကဲကျွန်တော်အားလုံးသိပြီးသားဖြစ်တယ်နော်သိုးတငယ်ကိုတတ်တာတော့ဟုတ်ပြီနော်အသေးခံတာတော့ဟုတ်ပြီသိုးတငယ်ကိုတတ်လိုက်ပြီအသေးခံပေးတာတော့ဟုတ်သွားပြီဒါဆိုရင်အဲ့ဒီအသေးခံပေးလိုက်တဲ့သိုးတငယ်ကိုဘာထက်လို့ရလဲဆိုတော့မီးနဲ့ရှို့ရတယ်ဒါယေရှုခရစ်တော်ကကျွန်တော်တို့လောကတိုင်းမှာအသေးခံပေးရုံနဲ့မဟုတ်ဘဲနဲ့နော်ကျွန်တော်တို့ကိုစားကြရမယ်မရဏအแทမှာသူကိုယ်တိုင်သွားခံပေးရတယ်အကျွေးကိုအလုံးစုံဆက်ပေးတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်မိရှုရရစ်ဆိုတာကျွန်တော်ခဏခဏကြားပါတယ်ဟုတ်တယ်မလားဒါကဒီပုံဆောင်ချက်ပဲဖြစ်ပါတယ်ဒါကိုကျွန်တော်ပြီးခဲ့တဲ့ပွဲတုန်းကလည်းကျွန်တော်ပြောခဲ့တယ်ဒီနေ့ကပြန်ပြီးတော့ remind ပေးခြင်းပဲဖြစ်တယ်ဆိုတော့ရစ်ပူဇော်ခြင်းအပြင်နှစ်စဉ်တတမလဒါတမနီမှာအပြစ်ဖြေရာကိုပြုပြီးတော့ဘာလို့ရလဲဆိုတော့မိရှုရစ်ကိုပူဇော်ပြီးတော့ဘာလို့ရလဲဆိုတော့အပြစ်ဖြေခြင်းကိုခံရသောနေ့ရဖြစ်တယ်။ဒါဆိုရင်အဲ့ဒီအပြစ်ဖြေရသောအပြစ်ဖြေခြင်းကိုခံရသောနေ့ရကာလမှာအဲ့ဒါဘလို့ပြည်လဲဆိုလို့ရှင်တော့ကျွန်တော်ဒီမှာမေးဘူးလားတော့မသိဘူး။အာပြည့်ညတ်တော်ခေတ်မှာရှိတဲ့ယုံကြည်သူတွေဟာပြည့်ညတ်တော်အချင်းတိုင်းချင်းတဲ့အခါမှာကေတင်ခြင်းရောက်လာအဲ့ဒီမျိုးကကျွန်တော်မေးဘူးလားပြည့်ညတ်တော်ခေတ်ထဲမှာလူတွေကပြည့်ညတ်တော်တိုင်းအသက်ရှင်တဲ့အခါမှာကေတင်ခြင်းကိုရောက်သလားအဲ့ဒီမျိုးကကျွန်တော်မေးဘူးလားမမေးဘူးเนาะဒါဆိုရင်အခုဖြေကြရအောင်ဒါဆိုရင်လွယ်လွယ်လေးပါเนาะပြည့်ညတ်တော်ခေတ်ထဲမှာအသက်ရှင်တဲ့သူတွေကပြည့်ညတ်တော်အတိုင်းအသက်ရှင်တာကေတင်ခြင်းရောက်လားနော်ကိုကိုစိတ်ထဲမှာဖြေကြနော် be honest နော်ယူသားပါနော်ခဏနေကျွန်တော်ဖြေပြီးတဲ့အခါမှာစိတ်ထဲမှာတော့ဖြေထားတာတမျိုးကျွန်တော်ဖြေလိုက်မှပြောမလို့ဆိုတဲ့ဟာမျိုးတော့မလုပ်နဲ့ပေါ့နော်ကိုကကိုစိတ်ထဲမှာထားနော်ကျွန်တော်ပဲဖြေပေးပါမယ်လို့နော်အပြစ်ပြေပါတယ်ပြည့်ညတ်တော်ခစ်ထဲမှာရှိတဲ့သူတွေကပြည့်ညတ်တော်အကျင့်တိုင်းကျင့်တဲ့အခါမှာကယ်တင်ခြင်းကိုရောက်ပါတယ်ကယ်ဟုတ်ပြီကျွန်တော်ကြုံလို့ပြောပြပါဦးမယ်ဒီအကြောင်းအရာလေးကိုမကြခင် YouTube ပေါ်ရောက်လာမယ်မတော်လို့ပေါ့နော်ကျွန်တော်ချစ်တဲ့လူတယောက်ယောက်ကဒီနေရာလေးကိုကွက်ပြီးတော့ပြောလိုက်ရင်တော့အဲ့ဒါလစ်ပြီနော်ဒါကွက်ပြီးပြောတဲ့လူတွေကွက်ပြီးမြင်တဲ့လူတွေကိစ္စမရှိဘူးဆိုတော့ပြောချင်တဲ့အရာက
တချို့ကကျွန်တော်ကျန်းစာသင်ရင်အပြင်မှာသင်တော့ပို့အားရပါရရှိတယ်လေမေးလို့ဖြေလို့ကောင်းတယ်ဒီမှာ Zoom ပေါ်မှာဆိုတော့လေနော် recording ကလည်းလောက်ထားတော့ဘယ်သူမှလည်းမဖြေရဘူးဖြေမှာတော့ရင်လည်း recording မှာပါတော့မှာလေနော်ဆိုတော့အားလုံးကလည်းတကယ်ကိုတတိရှိကြတယ်လေနော်ဆိုတော့အာတချို့ကကေရင်ချင်းမရောက်ဘူးတဲ့အားရပါရအဖွဲလိုက်တလားဖြေတာဟောတီချာလားဆိုတော့တီချာတယ်တဲ့အရာနဲ့ကျွန်တော်တဖြည်းဖြည်းဒါဆိုရင်မောရှိကေရင်ချင်းမရောက်ဘူးလားလို့မေးတယ်နော်အဗျာကေတင်ချင်းမရောက်ဘူးလားနော်ယောရှုကေတင်ချင်းမရောက်ဘူးလားဆိုဟာရောက်တယ်တဲ့ဟာရောက်တယ်တဲ့ဒါဝိရောမရောက်ဘူးလားဆိုရောက်တယ်တဲ့အဲဘယ်လိုဖြစ်တာလဲဆိုတော့နော်ဒါလေးကိုကျွန်တော်သိဖို့ဒါလွယ်အောင်ဖြေပေးတာပါနော်ဘာကြောင့်ရောက်လဲဆိုလို့ကျွန်တော်ပြောပြမယ်ဆိုတော့ပြည့်ညတ်တော်ခေတုံးကအဲ့ဒီတိုင်းလှုပ်ဖို့ရန်အတွက်ဘယ်သူကညွန်ကြားလဲဆိုတော့ဖရာကိုယ်တိုင်ညွန်ကြားတာဖြစ်တယ်နော်လူအရောမပြည့်စုံဘူးပြည့်စုံတယ်လို့လည်းကျွန်တော်မဆိုလို့ဘုရားအပြစ်ဖြေရရစ်ကိုပူဇော်ပါဆိုရင်ဣတရီလာလူမျိုးတွေကအနာအဆာမပါတဲ့သူတငယ်ကိုယူလာပြီးအပြစ်လာဖြေလွတ်ခြင်းကြောင့်အပြစ်ဖြေတယ်ဒါပေမဲ့ဘလို့ဖြေလဲလို့ပြောရင်ဒီမှာကြည့်စကားတစ်ခုတရားနားထောင်နော်ယာယီအပြစ်ဖြေလွတ်ခြင်းခံရတယ်ဘလို့ခံရလဲယာယီအပြစ်ဖြေလွတ်ခြင်းခံရတယ်ဘယ်အချိန်ထိလဲလို့မေးလို့ရှိရင်ယေရှုလက်ဝါးကားတိုင်းမှာအသေးမခံခင်တည်းဖြစ်တယ်အာမင်ဆိုတော့သူတို့ကတည်သွားပြီဒါပေမဲ့သူတို့ရဲ့ဘဝမှာเนาะယေရှုလောကထဲမှာအသေးခံတဲ့အချိန်ထိတော့သူတို့လည်းအသက်မရှင်နိုင်ဘူးလीเนาะဆိုတော့အဲ့လောက်ထိသာလူတွေအသက်ရှင်ကြမှာဆိုကဘာကြီးကပြည့်သွားမှာလीเนาะဆိုတော့အဲ့ဒီအချိန်မှာသူတို့ယုံကြည်ခြင်းအကျင့်ဖြစ်တဲ့အပြည့်ပြည့်ခြင်းကိုပြုတယ်အဝူသီးပေးခြင်းကိုပြုတယ်ဘုရားခိုင်းတဲ့အတိုင်းသူတို့လုပ်ခဲ့တယ်လုပ်ခဲ့တယ်ဟုတ်တယ်เนาะအာအပြည့်ပြည့်ခြင်းကိုအမြဲတမ်းသူတို့ပြုတယ်သူတို့ကတည်သွားတယ်ဆိုတော့သူတို့ကဘာလုပ်ထားလဲဆိုတော့အဲ့ဒါဘာလဲဆိုတော့တချိန်ကြာရင်ဘုရားသခင်တိုးတငယ်ဖြစ်တဲ့လူသားယေရှုဟာလဝါကားတိုင်းပေါ်မှာလူတွေအားလုံးအတွက်လူတွေအားလုံးအတွက်နော်လောကီသားအားလုံးအတွက်နော်ဒါဆိုရင်ဘယ်ကလေးကလူတွေပါလဲဆိုတော့ဟိုအာဒံအေဝါနေစပြီးတော့နှစ်တောင်ကာလအဆုံးထိတိုင်အောင်မွေးမဲ့လူတွေအားလုံးအတွက်ပါတယ်ဒါဆိုရင်ပြည့်ညတ်တော်ခေတ်ထဲမှာရှိတဲ့သူတွေလည်းပါတယ်ဒါကြောင့်မလို့ယာယီအပြည့်ပြည့်လွတ်ချင်းခံတဲ့တို့ယုံကြည်ခြင်းအဲ့ဒါကိုတရားဝင်ဘယ်မာကတင်ခြင်းကိုတရားဝင်ရသွားလဲဆိုတော့ယေရှုလက်ဝါးကားတိုင်းမှာအသေးခံတဲ့အခါမှာကတင်ခြင်းရောက်သွားတာဖြစ်တယ်။ဒါဆိုလို့ရှိရင်ဣတရီလာလူမျိုးတွေကခုနှစ်လပိုင်း၁၀ရက်နှစ်ကိုရောက်တိုင်းဘာလာလောက်ရလဲဆိုတော့သူတငယ်အဖြစ်အပြည့်ပြည့်ခြင်းကိုခံရတယ်။အဲ့ဒီအပြည့်ပြည့်ခြင်းဟာဘာအတွက်ကိုသူတို့ကရီဆောင်ပြီးလောက်ရလဲဆိုတော့ဣတရီလာလူမျိုးတွေကိုယ်တိုင်တော့အတိတ်ပဲနားလည်မှာမဟုတ်ပေမဲ့ယေရှုခရစ်တော်ဤရွေးနှုတ်ခြင်းစီမံကိန်းကိုသူတို့လှုပ်ဆောင်နေတာဖြစ်တယ်။ဟုတ်ပြီနော်ယေရှုခရစ်တော်ဤရွေးနှုတ်ခြင်းစီမံကိန်းကိုလှုပ်တာ။ဒါဆိုရင်ကျွန်တော်ထပ်ပြီးတော့မေးချင်တယ်ယေကျွန်တော်ဘာကြောင့်မလို့နော်ယေရှုခရစ်ဟာကျွန်တော်ကိုရွေးနှုတ်ရတာလဲ။နော်ဘာကြောင့်ရွေးနှုတ်ရတာလဲဆိုတော့လုံခြုံစေခြင်းလို့ဖြစ်တယ်အာမင်အကုတုတိုင်းပြည်ကနေရွေးနှုတ်လာတာဘာဖြစ်လို့လဲဆိုတော့သူတို့ကိုအကုတုရဲ့နှိမ့်ဆက်ခြင်းကျွံဘဝအနေနဲ့သူတို့ညှင်းစေခြင်းတွေကနေလွတ်မြောက်စေခြင်းဥသာမကပဲနဲ့ဖခင်ကသူ့ရဲ့အတောင်တော်အရေးအောက်မှာလုံခြုံစေခြင်းသောကြောင့်ဖြစ်တယ်ဒါဆိုရင်ကျွန်တော်တစ်ဆက်သေးကျွန်တော်ပြောပြမယ်အဲ့ဒီလွတ်မြောက်လာတဲ့သူတွေကိုဖခင်ကလုံခြုံစေခြင်းလို့ရွေးနှုတ်တယ်။အဲ့ဒီရွေးနှုတ်ထားသောသူကိုဖခင်ကဗာဆက်ဖြစ်စေခြင်းလဲဆိုတော့တန်ရှင်းစေခြင်းလဲ။အာမင်။တန်ရှင်းစေခြင်းလဲ။ဒါဆိုရင်ကျွန်တော်ဒီနေရာမှာစကားလေးကိုတစ်ချက်လေးဖြတ်ပြီးတော့ပြောခြင်းတဲ့အရာကဗာလဲဆိုတော့ခုဒီ Zoom meeting မှာရှိတဲ့ကျွန်တော်ရဲ့ခရစ်တော်နဲ့ရှိတဲ့ညီကိုမောင်မအယောက်ချင်းစီတိုင်းရွေးနှုတ်ခြင်းကိုခံစားပြီးဖြစ်တယ်။အာမင်ကျွန်တော်ဆူတောင်းနိုင်လို့မဟုတ်ဘူးမတောင်းနိုင်လို့လည်းမဟုတ်ဘူးကောင်းကင်တမန်ချနိုင်လို့လည်းမဟုတ်ဘူးမချနိုင်လို့လည်းမဟုတ်ဘူးအမိန်ပေးနိုင်လို့လည်းမဟုတ်ဘူးမပေးနိုင်လို့လည်းမဟုတ်ဘူးသူရဲ့မြတ်တာထဲမှာကျွန်တော်လုံခြုံတာဖြစ်တယ်ခရစ်တော်ထဲမှာကျွန်တော်လုံခြုံပြီဖြစ်တယ်ဒါဆိုရင်ဒုတိယတစ်ဆင့်ခုနကကျွန်တော်ပြောတဲ့အရာလေးပေါ့ကဲရွေးနှုတ်ပြီဒါဆိုရင်ရွေးနှုတ်တဲ့သူကလုံခြုံခြင်းရပြီအဲ့ဒီသူကိုဖခင်ဗာဆက်ဖြစ်စေခြင်းလဲဆိုတော့တန်ရှင်းစေခြင်းလဲဘာကြောင့်တန်ရှင်းစီချင်တာလဲလို့မေးတယ်ဆိုလို့ရှင်တော့သူ့ရဲ့ရည်ရွယ်ချက်အကျင့်စီကိုပြည့်စုံဖို့တခုတည်းသောနီလန်းဟာကျွန်တော်အသက်တာဟာခရစ်တော်ကိုယ်တိုင်တန်ရှင်းလုပ်ပေးသောတန်ရှင်းခြင်းကိုရရှိမှာဖြစ်တယ်အာမင်ဆိုတော့
ကျွန်တော်အသက်တာလေကေတင်ချင်းတော့ရောက်ပြီးဖျားတန့်ရှင်းစေသည့်အတိုင်းမတန့်ရှင်းနိုင်တဲ့အခါမှာကျွန်တော်ရဲ့စိတ်အသက်နဲ့အသက်ရှင်တဲ့အခါမှာဖျားကကျွန်တော်အထဲကနေဒီခန္ဓာဖြစ်တဲ့အမြင်ကြီးမှာသူထင်ရှားလို့မရဘူးသူဆက်လက်ပြီးတော့ကျွန်တော်အဖြစ်သူ့ရဲ့ယူရချက်အကျင့်စီကိုလှုပ်ဖို့ရန်အတွက်မဖြစ်နိုင်တော့အဟန္တာဖြစ်သွားတာပေါ့ဒါကြောင့်ဖျားကကျွန်တော်တန့်ရှင်းစေချင်တာဖြစ်တယ်ဒါဆိုရင်အခုကျွန်တော်တို့စားသုံးနေတာဟာအပြစ်ဖုံးအုပ်ချင်းခံရတဲ့ပွဲပေါ့နော်ဖရာရဲ့ကျင်းနေခြင်းပွဲလို့လဲကျွန်တော်အတိတ်ပေးရတယ်ဒါဆိုရင်အဲ့ဒီပွဲမတိုင်ခင်ကဘာပွဲလဲဒီပွဲမတိုင်ခင်ကျွန်တော်ပြီးခဲ့တဲ့တပတ်ကျော်စီစဉ်ခဲ့တဲ့ပွဲကဘာပွဲလဲခုနဆရာမတော့အားလုံးပြောတယ်လေနော်တတိပေးလိုက်ပါသေးတယ်ပွဲငါပွဲတော့မမိနဲ့နော်ဆိုတော့လေမာတိကာလေးကိုလှမ်းပြီးတော့ပွဲငါပွဲနံပါတ်တော့အလွတ်မကျက်လိုက်ဘူးလွတ်မကျက်ဖြစ်လိုက်ဘူးထင်တယ်နော်ဘာပွဲဖြစ်မလဲပြီးခဲ့တဲ့ပွဲကအားလုံးကအိန္ဒိကြီးတယ်နော်ဘာမှမပြောဘူးကျေးဇူးတင်ပါတယ်ကျွန်တော်ပဲဆက်ပြန်ပြောပါမယ်တဘိုးမှုတ်ပွဲဖြစ်တယ်နော်တဘိုးမှုတ်ပွဲဆိုတော့တဘိုးမှုတ်တဲ့ပွဲမှာတဘိုးမှုတ်ချင်းမှာအဆင့်30ရှိတယ်လို့ကျွန်တော်ပြောပြပြီနော်အဲ့လိုပြောတဲ့အခါမှာကိုယ့်ကိုရှာရင်တော့အများကြီးရှိနိုင်မှာဒါပေါ့နော်အခြေခံခြုံငုံပြီးပြောရင်နံပါတ်1ကတော့အေဝင်ဂလိတရားအတွက်အေဝင်ဂလိတရားအတွက်နောင်တရဖို့ဖရားတဘိုးမှုတ်ချင်းနံပါတ်2ကတန့်ရှင်းဖို့ရန်အတွက်ယုံကြည်သူတွေကိုဆက်လက်ပြီးနောင်တရဖို့ရန်အတွက်တဘိုးမှုတ်တဲ့တဘိုးမှုတ်ချင်းနဲ့နောက်ဆုံးသောနေ့ရက်ကာလမှာကြီးဆောင်မဲ့တဘိုးမှုတ်ချင်းပြီးတဲ့အခါမှာဘေးရင်ကာလမှာမှုံမဲ့9မျိုးတော့ရှိသေးတယ်အဲ့ဒါတော့ထားလိုက်တော့ဒါဆိုလို့ရှိရင်အခုတဘိုးမှုတ်ချင်းအကြောင်းနဲ့အတိဖုံးချင်းအကြောင်းကကဲ့ရက်ဖြစ်နေတယ်ကဲ့ရက်လို့ပြောရင်ဟိုဟာတရက်နေ့9လပိုင်းတရက်နေ့ဖြစ်ပြီးတော့ဒါက9လပိုင်း10ရက်နေ့ဖြစ်တယ်9ရက်ခြာပြီးမှရောက်လာတယ်ဒါဆိုရင်တဘိုးမှုတ်ပြီးတော့နောင်တရပြီးပြန်လာတဲ့သူတွေအတိုင်းဟာယေရှုခရစ်တော်ဤအသွေးတော်အားဖြင့်ဖုံးအုပ်ခြင်းအပြစ်ဖုံးအုပ်ခြင်းကိုခံထိုက်တော်သူများဖြစ်တယ်ဟာလေလုယာဒီနေ့ကျွန်တော်တို့အယောက်ချင်းစီတိုင်းဟာယေရှုခရစ်တော်၏အသွေးတော်ဖြင့်ဖုံးအုပ်ခြင်းကိုခံရတာဖြစ်တယ်။ဒါဆိုရင်တဘိုးမှုတ်ခြင်းတည်းဟုသောနောင်တတရားအတွက်နှိုးဆော်ခြင်းကိုခံရပြီးအပြစ်ဖုံးအုပ်ခြင်းခံရတဲ့ရွေးနှုတ်ကယ်တင်ခြင်းကကျွန်တော်တို့အလုံးအတွက်တစ်ဆက်တည်းမှာရှိနေပါတယ်။ဒါဆိုရင်ခုနကကျွန်တော်ပြောတဲ့ Atonement The Day of Atonement လို့ပြောတဲ့အတွက်ပြောတဲ့အတိုင်းပဲဒီနေ့ကျေနပ်ရာပွဲပေါ့နော်ကျင်းနေရပွဲဒါဆိုဘသူကျင်းနေတာလဲဒါကိုကျွန်တော်သိဖို့လိုလာပြီနော်ဘသူကျင်းနေတာလဲသိချာတာတကူကတော့ကျွန်တော်တို့တော့မဟုတ်နော်ကေတင်ချင်းကေတင်ချင်းရတာတော့မှကျွန်တော်ကသိမကျင်းနေဘူးသိရမလားဘုရားလဲကျွန်တော်ကျမတို့ကောင်းချင်းမပေးဘူးဘာညာနဲ့လေမကျင်းနေနိုင်တဲ့သူကတပုံကြီးရှိတယ်လေနော်ဒါပေမဲ့ကျွန်တော်တို့ကိုလဝကရိုင်မှာလေလောဝါကရိုင်မှာယေရှုအသေးခံတဲ့အခါမှာအဲရုံတော့တပါးဒီတော့တားတော့ပေါ့နော်တပါးဒီတားတားတော့ကိုအရှုံးခံတဲ့အခါမှာခမဲတော်ဒီခမဲတော်ယေရှုခရစ်ဟာလည်းပဲနာကျင်ခြင်းခံပြီးတော့ကျွန်တော်တို့အသေးခံသလိုမျက်နာလွဲရတဲ့အဖခမဲတော်ရဲ့နှလုံးဟာလည်းနာကျင်ရမှာဖြစ်ပါတယ်နော်ဟိုရိုးရိုးလေးပဲစဉ်းစားကြည့်နော်တအားကြီးဖျားကိတ်တို့မစဉ်းစားနိုင်ဘူးရိုးရိုးလေးစဉ်းစားရင်တော့စဉ်းစားလို့ရတဲ့အရာဖြစ်တယ်ဒါဆိုရင်အဖကတော့ကြည်ကွဲရမှာဒါပေမဲ့သူကြည်ကွဲရတဲ့တစ်ဖက်မှာသူယဉ်နီမြုပ်နှံလိုက်ရတဲ့သားတော်ယေရှုခရစ်အားဖြင့်ဖြစ်တည်လာတဲ့မြားစွာသောသားသမီးတွေကိုရတဲ့အခါမှာသူအတွက်အတိုင်းမသိခြေနဲ့ချင်းကိုဖြစ်စေတယ်။အဲ့ဒါဘယ်တည်းဖြစ်လဲဆိုတော့သားတော်သည်သူ့ရဲ့လှုပ်ဆောင်မှုသားတော်ကအသွေးတော်သွန်လောင်းပြီးတော့လူသားအလုံးအတွက်အပြစ်ဖုံးအချင်းကိုပြုပေးခြင်းကိုဖြစ်စေတဲ့အချိန်ကစပြီးတော့အဖကကျေနပ်တော်တာအဲ့ဒီအချိန်မှာလေအောင်ကိုဦးလေးပါသွားပြီလေနော်အောင်ကိုဦးလေးအဲ့ဒီအချိန်မှာရွေးနုချင်းစီမံကိန်းထဲမှာပါသွားတဲ့အခါမှာအဲ့ဒီအိုးကဘာမဒီမရှိခင်ကလေးကဘယ်သူကကျေနပ်ပြီးသားဖြစ်လဲဆိုတော့အဖခမဲတော်ကကျေနပ်ပြီးသားဖြစ်တယ်ဒါဆိုရင်ကျေနပ်ခြင်းလို့ပြောတဲ့အခါမှာအခုကျွန်တော်ရိုးရိုးလေးစပြီးစဉ်းစားရင်ဖယားသခင်တိုးတငယ်ဖြစ်သောယေရှုခရစ်တော်၏အပြစ်ဖုံးအုပ်ပေးခြင်းဖြစ်တဲ့အသွေးတော်နဲ့တွန်လောင်ခြင်းလောကရဲ့မှာအတိခံခြင်းအပြင်ဖယားကကျင့်တတ်တယ်။အဲ့ဒါကိုကျွန်တော်ပြန်ကြည့်ရင်ဒီပွဲခုနှစ်ပွဲအရာပြန်ကြည့်ပါပွဲလေ။ပတ္တခါပွဲ။အာမင်။အခြေဆက်ရှိတယ်နော်။ပြန်ပြန်ပြီးတော့ပတ်ချလေရိုက်နေတာ။
ဆိုတော့အဲ့ဒီမှာအဲ့ဒီတိုးတငယ်အသွေးကြောင့်သူ့ရဲ့သားသမီးတွေလွတ်မြောက်တဲ့အခါမှာအဖကဂျင်နက်တယ်လေဂျွန်ဘဝကလွတ်မြောက်လာတဲ့အခါမှာဣတရီလာလူမျိုးတွေကပထမတော့ဂျင်နက်တယ်လို့နဲ့လေလမ်းလျှောက်တာနည်းနည်းများလာတဲ့အခါမှာလမ်းမှာအဖြစ်ပြက်လေးတွေနည်းနည်းစတဲ့အခါမှာလေအေးမောရှိငါတို့ကတင်းကြံကောင်းမရှိလို့ငါတို့ခေါ်လာတာလားအဲကွန်ပလိန်းနေနော်အကြောင်းပြချက်တည်းအော်များစွာသောနော်ရှုပ်ထွေးခြင်းကိုခံရတယ်ဆိုတော့ဒါလေးတွေကိုရှိတယ်ဒါဆိုလို့ရှိရင်ဖျားကဂျင်းနေတာဖြစ်တယ်ဣတိရီလာလူမျိုးတွေဂျွန်ဘွားလူမျိုးလာတဲ့အခါမှာအရင်ဆုံးဂျင်းနေတဲ့သူကဖျားသခင်ဖြစ်တယ်နော်ဆိုတော့သူရဲ့ပါစတာဖြစ်တဲ့နော်ဣတိရီလာလူမျိုးတွေရဲ့ပါစတာဖြစ်တဲ့သင်းဥစရာဖြစ်တဲ့မောရှေတော်မှာတိတ်မဂျင်းနေဘူးဘာလို့မဂျင်းနေလဲဒီလူတွေတာနာညီးတာရောတိတ်နာညီးတာတလားတော်ပြီကွာဆိုတဲ့အချိန်ကြီးလည်းရှိမှာပဲဆိုတော့ဒီနေ့တင်းဥစီယာဆီယမတွေလည်းအတင်းသူတင်းသားတွေကြောင့်လေနော်ဟောတော်တော်လေးမချင်မနှက်ဖြစ်ရတာပေါ့နော်တကယ်တမ်းကျရင်တကယ်ကိုဂျင်းနေတာဘာတူလဲဆိုတော့ဖရာသခင်ကိုယ်တိုင်ဖြစ်ပါတယ်ဆိုတော့ဒါဆိုရင်ဒုတိယတစ်ချက်ဂျင်းနေချင်းလို့ပြောတဲ့အခါမှာကေတင်ချင်းရောက်ရုံနဲ့ဖရာဂျင်းနေလားမဂျင်းနေဘူးလေဣတရီလာလူမျိုးတွေကိုဖရာကပင်လေတီကိုဖျက်ကျော်ခိုင်းတဲ့ပထမတည်ခြင်းယေရှုရဲ့ကားတိုင်းလို့ခေါ်တဲ့ပထမတည်ခြင်းကိုဖြစ်ကျော်တဲ့အခါမှာအေကုတုဘီကနေလွတ်တာဖြစ်ပေမဲ့ဖခင်ကလွတ်မြောက်တယ်လုံခြုံစေတာဖြစ်ပေမဲ့မကျေနပ်သေးဘူး။ဘာဖြစ်လို့လဲ?ကောင်းသောမြေမှာမရောက်သေးတာ။နော်ကောင်းသောမြေမရောက်သေး။ကောင်းသောမြေမရောက်သေးဘူးဆိုတာဘာကြောင့်လဲဆိုတော့ကောင်းသောမြေရောက်ဖို့ရန်အတွက်ဒုတိယတည်ခြင်းလို့ခေါ်တဲ့ကုကားတိုင်းကိုထမ်းရမယ်။ယော်ဒန်မြစ်ကိုဖြတ်ဖို့လိုသေးတာ။နော်ဆိုတော့ဒီနေ့ကျွန်တော်တို့ဟာဒီမှာရှိတဲ့မိသားစုတွေကိုလက်တွေ့နဲ့ကျွန်တော်ပြောမယ်ဆိုရင်လက်တွေ့ချက်ချလေးကျွန်တော်ပြောမယ်ဆိုရင်ကဲကျွန်တော်တို့ဒီဖခင်ရဲ့ယေရှုပြုခြင်းကြောင့်ကယ်တင်ခြင်းကိုရောက်ပြီအာမင်ကျွန်တော်ကကယ်တင်ခြင်းကိုရောက်ပြီဆိုတော့ကယ်တင်ခြင်းကိုရောက်တဲ့ကျွန်တော်တို့ဟာဒါကယေရှုခရစ်တော်ရဲ့အသေးခံခြင်းကြောင့်အဖရဲ့ခြင်းနဲ့ခြင်းဖြစ်တယ်ဒါဆိုရင်ယော်ဒန်မြစ်လို့ခေါ်တဲ့နေ့တိုင်းကိုကားတိုင်းကိုထမ်းပြီးတော့ကိုကိုကိုညင်းပယ်ခြင်းအသက်တာရှိရမယ်ဒီမှာပါလာမယ်နော်ချိုးချံစွာကျင့်ရမည်လို့ပြောတယ်လေချိုးချံစွာကျင့်ခြင်းဆိုတာကိုကားတိုင်းကိုထမ်းတာဖြစ်တယ်ကိုကားတိုင်းကိုထမ်းတဲ့အသက်တာမှာလေဘုရားသခင်ဂျင်နက်ဟာငါတာငါသမီးလောကထဲမှာနောက်ဆုံးပေါ်ပစ္စည်းတွေအများကြီးရှိပေမဲ့အဲ့ဒါတွေစိတ်မဝင်စားဘူးသူမှာရှိတဲ့အချိန်အစွမ်းဘဏ္ဍာတွေအပြင်ငါကိုစိတ်ဝင်စားတယ်နော်ဆိုတော့အသွေးသားနဲ့ဆိုင်တဲ့ကိုညာစားတာတို့စလိတ်တောက်တာတို့စိတ်ဝင်စားတော့ဘူးပဲအဲ့ဓာရီကိုသူစိတ်ဝင်စားတော့ပဲနဲ့ဖယားငါကိုပိုစိတ်ဝင်စားလာတယ်လို့ပြောတော့ခါဖယားကျင်တတ်တာလေအဲချိုးချံစွာကျင့်ခြင်းလို့ခေါ်ပါတယ်အထဲကဝိညာဉ်ထဲကဖွင့်ပြနေတဲ့ဖယားရဲ့အသက်ကျွန်တော်ဝိညာဉ်ထဲကထိမ့်ချုပ်ထားတော့ဖယားရဲ့ချင်းမြတ်တာကိုကျွန်တော်စိတ်သက်ကနေခံယူဝန်ခံပြီးတော့အသက်ရှင်ခြင်းမှာဖယားကျင့်နေသွားတာအဲ့ဒါကချိုးချံစွာကျင့်ခြင်းဖြစ်တယ်ဆိုတော့ဒါကအဲ့ဒီအသက်ရှင်ခြင်းကဖယားကျင့်နေတော့အသက်ဖြစ်တယ်ဆိုတော့ဒါဆိုလို့ရှိရင်ချုပ်ပြီးပြောမယ်ဆိုရင်ဖျားကျင်တဲ့အသက်ရှင်ခြင်းကဘုသူရှိမှာပဲရှိလဲဆိုတော့ယေရှုခရစ်တော်ထံမှာပဲရှိတယ်ပထမကျင်တဲ့ခြင်းကိုဖြစ်စေတာလဲယေရှုခရစ်တော်ရဲ့အသေးခံခြင်းဖြစ်ပြီးတော့ဒုတိယအဖဤကျင်တဲ့ခြင်းကိုဖြစ်စေတာလဲယေရှုခရစ်တော်ဤရှင်မြတ်ထမြောက်သောရှင်ပေးခြင်းအသက်မှာပဲကျင်တဲ့ခြင်းရှိတယ်စစ်မိစစ်ကျွန်တော်အပြစ်ကိုဖောင်းအောင်တယ်ပထမအပြစ်ကိုဖောင်းအောင်တယ်ဖောင်းအောင်တာမဟုတ်ဘူးကျွန်တော်ကိုဆက်လက်ပြီးတော့တန်ရှင်းစေနေတဲ့ဖရာဖြစ်တယ်အဲ့ဒီအထိကိုကျွန်တော်ဆက်သွားဖို့ဖြစ်တယ်အဖြစ်ပေါင်းအောင်ချင်းမှာပဲကျင့်နေပြီးတော့ရက်တန့်သွားတဲ့သူတွေမဖြစ်ဖို့ရန်အတွက်အရေးကြီးတယ်ဆိုတော့ဒီနေ့ကျွန်တော်တို့ဆုံးဖြတ်ကျွန်တော်တို့ရဲ့ချိုးချံစွာကျင့်ခြင်းလို့ခေါ်တဲ့မိမိကားတိုင်းထမ်းခြင်းတအရေးကြီးတယ်ဒါဆိုရင်ကားတိုင်းထမ်းနည်းကိုကျွန်တော်နည်းနည်းလေးနောက်တစ်မျိုးနဲ့ကျွန်တော်ပြောချင်တယ်အဲ့ဒါပါလဲဆိုတော့နေ့တိုင်းကျွန်တော်ခြားတဲ့ဆုံးဖြတ်ချက်ဖြစ်တယ်ဘယ်ဖက်ချံကိုဆုံးဖြတ်ချက်ချမလဲနှုတ်ကပတ်တော်ဖက်ချံကိုဆုံးဖြတ်ပြီးတော့ကျွန်တော်တို့စိတ်သက်ကိုဝิญဉ်ဖက်လှည့်မလားသို့မဟုတ်စိတ်သက်ကိုအသွေးသားဖက်လှည့်ပြီးလောကဖက်လှည့်ပြီးကိုရှင်ကျင်တယ်လို့ကိုနေကျင်တယ်လို့နေမလားရပါတယ်နော်အဲ့ဒါကကျွန်တော်တို့ဆုံးဖြတ်ချက်ဖြစ်တယ်ဒါဆိုရင်ကားတိုင်းထန်ချင်းဆိုတဲ့ဆုံးဖြတ်ချက်ကတော့သိချတယ်ကျွန်တော်
ျွန်တော်စိတ်သက်ကဝိညာဉ်ဖက်ကိုလဲ့ခြင်းပဲဖြစ်ပါတယ်ဆိုတော့အငယ်အခန်းကြီး23ငွေ28မှာထိုနေ့၌အဘယ်အလုတ်ကိုမြမလုရသင်တို့ဘုရားသခင်ထာဝရဘုရားရှိတော်၌ကိုအပြစ်ဖြေခြင်းကိုပြုရသောနေ့ဖြစ်၏ဆိုတော့အဘယ်အလုတ်ကိုမြမလုရဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုတော့ညင်ဝတ်စွာနေခြင်းညင်ဝတ်စွာနေတာပေါ့နော်ဘာမှမလုံးနဲ့ကွာရိုးလေးပြောရင်လေဘာမှကျွန်တော်ဘာမှမလုံးနဲ့ဆိုတော့ဒီနေ့မြန်မာစကားနဲ့နောက်ထပ်နားလည်လျောင်ပြောမယ်ဆိုအေးစေးဟုတ်တယ်မလားအေးစေးအေးစေးဒါဆိုလို့ရှိရင်ညင်ဝတ်စွာနေခြင်းဆိုတဲ့အဓိပ္ပာယ်ကဘာမှမလှုပ်တော့ဘူးလားဒီလိုပဲညင်ဝတ်စွာနေဆိုတော့ဒီလိုပဲတန်တောင်ကြီးနေမှာလားအဲ့လိုမဟုတ်ဘူးเนาะဆိုတော့နားလည်အောင်ကျွန်တော်ဒီလိုလေးပြောချင်တယ်ခရစ်တော်အားဖြင့်မဟုတ်တော့လှုပ်ရှားခြင်းနေအားလုံးကိုရက်ဖို့ဖြစ်တယ်ပြန်ပြောမယ်เนาะညင်ဝတ်ခြင်းဆိုတာညင်ဝတ်စွာနေခြင်းဆိုတာကခရစ်တော်အားဖြင့်မဟုတ်တော့လှုပ်ရှားခြင်းနေအားလုံးကိုရက်တံပလိုက်တာအာမင်ဆိုတော့ဒါဆိုလို့ရှိရင်ဣတရီလာလူမျိုးတွေကတော့အေးလေအဲ့ဒီမှာတို့ဘာမှမလုပ်တော့ဘူးသိုးမကြောင်းတော့ဘူးနွားမကြောင်းတော့ဘူးနော်အာသိုးမွေးတွေဘာတွေဘာညာကွိကွတာရကဘာမှမလုပ်တော့ဘူးညီဝတ်စွာနေပြီးတော့မိမိအဖြစ်ကိုဖြေပြီးတော့ဖခင်ရဲ့ခြေနဲ့ချင်းပွဲမှာကျွန်တော်ဝင်စားခြင်းဖြစ်တယ်ကေ29မှာထိုနေ့၌ချိုးချံစွာမချင့်တော်သူမိဒီကမိမိအမျိုးမှာပေရှင်းခြင်းကိုခံရမည်30ဒိုနေ၌အလုတ်တစုံတစ်ခုကိုလှုပ်တော်သူမြည်ဒီကိုသူဤအမျိုးမှငါပေရှားဖြစ်စီမည်31အဘယ်အလုတ်ကူမြမလှုပ်ရသင်တို့နေရာအရရ၌သင်တို့အမျိုးစင်ဆက်ဆောင်ရသောပြည့်ညတ်တော်ဖြစ်သည်ထိုနေ့သည်ညီဝတ်စွာနေရသောနေ့ချိုးချံစွာခြင်းရသောနေ့ဖြစ်၏နဝမနေ့ညဥမစ၍နက်ဖြန်ညဥတိုင်အောင်ဥပုသ်ဆောင်မြူမိန်တော်မူသည်ကဲအအောင်မပြောတာတော့မရှုံးနဲ့တော့နဝမနေ့ဆိုတာ9ရက်နေ့ညနေကလေးကနေ10နေ့ညနေအထိကိုဘာလို့အောင်လဲဥပုသ်ဆောင်ရမယ်တနည်းဖြင့်ညင်ဝတ်စွာနေရမယ်ဥပုသ်ဆိုတာယေရှုခရစ်တော်ကိုဆိုလို့တယ်ဒါပေမဲ့သူတို့အတွက်ကျတော့ဘာမှမလုပ်ရတာဖြစ်တယ်ဣတရီလာလူမျိုးတွေအတွက်ကျတော့ဒါဆိုရင်ဒီမှာကကျွန်တော်အပေါ်မှာပြောခဲ့ပြီးပြီချိုးချံစွာမချင့်တော်သူလို့ပြောတယ်နော်အငယ်29ကြည့်တဲ့အခါချိုးချံစွာမချင့်တော်သူကိုဘယ်ကနေထုတ်မလဲမိမိအမျိုးကနေပယ်ရှင်းမယ်ကဲနောက်တစ်ခုကအလုံးတစုံတစ်ခုကိုလှုပ်တော်သူအမျိုးကပြရှင်းမယ်ဒီနှစ်ခုကလေအပေါ်အောက်မှာအတိတ်ပဲတူတူပဲချိုးချံစွာမကြင်မှုဆိုတာကဘာကိုပြောချင်တာလဲဆိုတော့မိမိကားတိုင်းကိုမထမ်းတော်သူကိုပြောတာဖြစ်တယ်ဒါပေမဲ့ဣတရီလာလူမျိုးတွေအတွက်တော့ဟုတ်တယ်ဘာမှမလုပ်ရအောင်အေးစေးနေရတယ်ဟုတ်တယ်မလားဒါတော့သူတို့အတွက်ပေါ့ဒါနားလေတယ်ဒီစာတိုင်းဘာမှထပ်ပြီးတော့ရှင်းပြเสียမှာမလို့ဣတရီလာလူမျိုးတွေကဒီကျမ်းစာမှာပါတဲ့အတိုင်းနေုံပဲဒါဒါဆိုကျွန်တော်ဝဉ္ကြီးရအတွက်ဒီနေ့ကျွန်တော်ဘာလုပ်အောင်လဲဆိုတော့ချိုးချံစွာမကျင့်ဆိုတာကမိမိကားတိုင်းကိုမထမ်းတော်သူပြောတာပြီးအလုတ်တစုံတစ်ခုလှုပ်တော်သူဆိုတာကလောကအသွေးသားနဲ့သက်ဆိုင်သောအရာကိုလှုပ်ရှားနေတော်သူကိုပြောတာဒါဆိုရင်ကျွန်တော်ကိုယ်ကားတိုင်းကိုထမ်းခြင်းဟာဘာကိုရက်တံပလိုက်လဲဆိုတော့လောကနဲ့ဆိုင်သောအသွေးသားနဲ့ဆိုင်သောအရာများကိုရက်တံလိုက်ခြင်းဖြစ်တယ်အတိတ်ပဲကအတူတူပဲမိမိမျိုးမပယ်ရှင်းခြင်းခံရမယ်သူဤအမျိုးမငါပယ်ရှားဖြစ်စီမယ်လို့ပြောတယ်။အပေါ်မှာပယ်ရှင်းခြင်းခံရမယ်။အောက်မှာပယ်ရှားပြီးတော့ဖြစ်စီခြင်းခံရမယ်။ဆိုတော့ဒါဆိုရင်ဒါဘာကိုပြောချင်တာလဲဆိုတော့ကိုယ်ကားတိုင်းကိုမထမ်းဘူး။မိမိရဲ့ဇာတိအသွေးအသားအသက်ကိုမညင်ဘူးဆိုလို့ရှိရင်အမျိုးကနေပယ်ခြင်းခံရမယ်။ဒါဆိုရင်ဒီမှာရှိတဲ့ညီကိုမောင်နှမတွေအမျိုးကပယ်ရင် one name လား one tag မလား။ဟိုဒီအသွေးအသားမျိုးလောက်တော့ easy ပဲဟုတ်တယ်မလား။ကျွန်တော်ကချင်းလူမျိုးလေးနော်ပယ်လေးဘာဖြစ်လဲငါ့ကိုခရစ်တော်မပင်ပြီးတာပဲအစ်စေးရောတယ်မလားကောင်းကင်နိုင်ငံမှာချင်းလူမျိုးလေးဣတရီလာလူမျိုးလေးဘာမှလာမလုံးနဲ့အရေးတွေကကျွန်တော်မြန်မာနိုင်ငံမှာယောဂတကူထသေးတယ်ဂျူးလူမျိုးပျောက်သွားတဲ့လူမျိုးကငါတို့အမျိုးကွဆိုပြီးတော့လေယောဂထသေးတယ်လေဆိုတော့အဲ့ဒါတွေလည်းမလိုပါဘူးတကယ်တော့လေဟိုဂျူးဖြစ်ဖြစ်ကျွန်တော်တိုင်းသားဖြစ်ဖြစ်ဘာဖြစ်ဖြစ်အရေးကြီးတာတင်ခရစ်တော်ထင်းနဲ့ရှိဖို့ဖြစ်တယ်ခရစ်တော်ရဲ့လူစစ်ဖြစ်ဖို့လိုတယ်ခရစ်တော်ရဲ့ခန္ဓာတော်ဝင်အစ်စ်ဖြစ်ဖို့လိုတယ်ဟုတ်တယ်နော်အာမင်းကွာဒါဖြစ်ပြီးတော့ဒါတော့မဖြစ်ဘူးလားဆိုတော့အဲ့ဒီလောကရဲ့အတုံးတော့အသွေးသားတွေတည်းထွက်လာဖို့ဖြစ်တယ်အဲ့ကျွန်တော်ကိုအဲ့ဒီအာ
အမျိုးတွေထဲကနေထုတ်တာမထုတ်တာကျွန်တော်စိတ်ဝင်စားကျွန်တော်တို့ချစ်တယ်လေကျွန်တော်ထုတ်လဲကျွန်တော်ချစ်မှာပါတို့လေဒီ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 မှာရှိတဲ့မိသားစုတွေလည်းအမျိုးတွေကထုတ်လဲကိစ္စမျိုးကျွန်တော်ချစ်မှာပါနော်ဆိုတော့ဘာမျိုးလဲတော့မသိဘူးပေါ့နော်ဒါဆိုရင်ဒီမှာချင်းစာပြောချင်တဲ့အရာကတော့ဣတရီလလူမျိုးတွေအတွက်ဆိုတော့ဣတရီလအမျိုးကနေထုတ်လိုက်တာသူတို့တော့ကြောက်စရာကောင်းတယ်ဒါဆိုရင်ကျွန်တော်တို့လည်းကြောက်စရာကောင်းတယ်ဘာလဲဆိုတော့မင်းစည်းစိမ်ရှိသောယေဘရောအမျိုးတန်ရှင်သောလူမျိုးပိုင်ထိုက်သောအပေါင်းအသင်းတဲ့ကနေထုတ်ပေးခြင်းခံရမယ်ညီကောင်မတို့ဒါဆိုရင်တင်းရဲ့လိပ်စာအပြင်မှာလဲသွားတက်ထားပြီးတော့ဟုတ်တယ်မလားသွားအတုတွေသာတက်ထားပြီးတော့အန်ကျေးရမယ့်အဖွဲ့ဆိုတော့လေနော်ဆိုတော့ကိုယ့်လိပ်စာကိုတည်ဖို့ဖြစ်တယ်ဒါဆိုလို့ရှိရင်ဒီမင်းစည်းစိမ်ရှိသောအမျိုးသေးကနေမထုတ်ခံရဖို့ရတော့ဒီနေ့ကျွန်တော်တို့ဟာနေစမိမိကိုညင်ဖို့လိုတယ်နော်ကျွန်တော်လေဝิญဉ္ဇဉ်၌မတည်တဲ့10စက္ကန့်20စက္ကန့်3စက္ကန့်1မိနစ်1မိနစ်နိုင်နိုင်အားလုံးဟာလေယုံရှာစရာကောင်းတဲ့အရာတွေကြီးပါပဲဝိညာဉ်နဲ့မတီးပဲနဲ့ကျွန်တော်ဖြစ်တည်သည်မြအရာအားလုံးဟာအသွေးသားနဲ့တော့တည်တာပဲနော်ကျွန်တော်တို့ကဝိညာဉ်နဲ့လှည့်လှည့်တည်တာခဏနေဟုတ်တယ်မလားအသွေးသားမှတည်တာလေမတီးပါနဲ့ဆိုလည်းတည်တယ်ဟုတ်တယ်မလားဝိညာဉ်နဲ့တည်ရအောင်လို့ပြင်ပြနှိုးဆော်တာလေဟုတ်တယ်မလားမစားနဲ့လို့ဘာလို့ပြောလဲစားလို့လေဟုတ်တယ်မလားတည်ရအောင်လို့ဘာလို့ပြောလဲမတီလို့ပေါ့ဒါကြောင့်ချစ်တဲ့ညီကိုမောင်နှမတို့မတီချင်လဲရပါတယ်သွားအတုတွေပါတယ်တေချာတတ်တာနော်ဆိုတော့ယေရုရှလင်မြို့ပြင်ဟာတင့်အတွက်လိပ်စာဖြစ်တယ်ကျွန်တော်မတီရင်လဲကျွန်တော်အတွက်လိပ်စာဖြစ်သွားနိုင်တယ်ဒါကြောင့်ဒီနေ့အသက်ရှင်စဉ်ဟာဒီနေ့ခရစ်တော်၌တည်ဖို့ရန်အတွက်အကောင်းဆုံးသောအချိန်ဖြစ်တယ်ဝိညာဉ်၌တည်ဖို့အကောင်းဆုံးသောအချိန်ဖြစ်တယ်ဒါကြောင့်ဒီပွဲကကျွန်တော်တို့ကိုအဖကျင်နဲ့ရပွဲလို့ပြောသည့်အတိုင်းပဲအပြစ်ဖုံးခြင်းခံရတဲ့ကျွန်တော်တို့အားလုံးကိုယေရှုခရစ်တော်ကြောင့်အပြစ်ဖုံးခြင်းခံရတဲ့ကယ်တင်ခြင်းခံရတော့ကျွန်တော်တို့အားလုံးကိုဘယ်သူကကျင့်တယ်လဲဆိုတော့အဖကကျင့်တယ်။ကယ်ချမ်းစာမှာလေဘယ်လိုပြောလဲသိလားလူတယောက်အသက်တာပြောင်းလဲတဲ့အခါမှာတဲ့ဘယ်လောက်တော့ဝမ်းမြောက်လဲဆိုတော့ကောင်းကင်ဘဝမှာလေကောင်းကင်သားတွေအားလုံးကဝမ်းမြောက်တယ်လို့ပြောတယ်။ဟာသိကျင့်တဲ့ဆရာကောင်းတယ်နော်။ဒါဆိုရင်ကြည့်ရိုးရိုးလေးပဲစဉ်းစားရအောင်ကျွန်တော်အိမ်မှာမပြောင်းလဲသေးတဲ့ညီကိုမောင်တွေပြောင်းလဲလာတာလေဖရားတော်မပြောနဲ့ကျွန်တော်တို့ရင်ကျင်တတ်တာ။ဩဝန်တလာတယ်အရင်ဝန်တတာ။ဒါဆိုရင်ဒီလူရဲ့အသက်ဝိညာဉ်အပင်ငရေတွေကနေလွတ်မြောက်လာခြင်းဘလောက်ကျင်နေစရာကောင်းလဲ။အာမင်။ဒါပေမဲ့အဲ့ဒါကပထမတစ်ဆင့်တော့အဲ့အပင်ငရေရဲ့လွတ်ယုံကသူကအလင်းမရှိသေးဘူး။အမှောင်ခန်းမှာပဲရှိသေးတယ်။အမှောင်ခန်းကနေအလင်းခန်းတိရောက်ဖို့ရန်အတွက်အဲ့ဆိုရင်ဖရားရဲ့ကျင်နေခြင်းကအတိုင်းထက်လွန်ပဲ။ဒါ၍ခြေနဲ့ချင်းကိုဖြစ်စီမှာဖြစ်တယ်။ဒါကြောင့်ခြေတဲ့ညီကိုမောင်တို့မတို့အပြစ်ဖုံးရပွဲလို့ခေါ်တဲ့နော်အဖရဲ့ခြေနဲ့ရပွဲ Day of Atonement ပွဲဟာဒီနေ့အဖခြေနဲ့တဲ့အသက်ရှင်ခြင်းနဲ့ကျွန်တော်အသက်ရှင်မှုဖြစ်တယ်။ဒီနေ့ညမှာကျွန်တော်ယုံကြည်ပါတယ်။ပွဲအရာကျွန်တော်ပြောသွားတာပါနော်။ဒါပေမဲ့ဒီသတင်းစကားကို YouTube ကနေတခြားသူတွေလည်းကြည့်မှာဖြစ်တဲ့အတွက်ယေရှုခရစ်တော်ထံကိုပြန်လာပါသူတင်ရဲ့အသွေးတော်ဟာကျွန်တော်ကိုအဖချင်းနဲ့ဖွေရန်အတွက်အပင်ငရဲ့နေလွတ်မြောက်ဖွေရန်အတွက်ကျွန်တော်မဆပေးနေသလိုဒီနေ့ညဒီမှာရှိတဲ့မိသားစုတွေအတွက်အဓိကထပ်ပြောချင်တဲ့အရာကတန်ရှင်ချင်းဖြစ်တဲ့အလင်းထဲကိုလာဖို့ဖြစ်တယ်။တန်ရှင်ရဌာနထဲကိုဆက်ရွှေ့ဖို့ဖြစ်တယ်။နော်။တန်ရှင်ရဌာနထဲမှာပဲနော်။ထာဝရအလင်းရောက်လာမှာဖြစ်တယ်နော်။ဒါကြောင့်အဲ့ဒီရဲ့ခြေနဲ့ချင်းကတာ၍အတိုင်းထက်လွန်သောကျင့်တဲ့ခြင်းဖြစ်တယ်ဆိုတာကိုဝိညာဉ်စီစဉ်ရင်းနဲ့ဤမြတ်လောက်တည်တည်ခံခြင်းနဲ့ဒီနေ့ညကျွန်တော်စာသုံးသွားတာတော့အပြစ်ဖုံးအပ်သောပွဲပြီးတော့ကျင့်တဲ့ခြင်းပွဲလို့ခေါ်ပါတယ်အရောက်ချင်းစီတိုင်းဖျားကောင်းရှိပါစေအာမင်